yan tu a ba lou le so jima ro ko le sait ma she yang lou le tu a te breakthrough a la ro ma ma ja ke ma da me jima ro ye sait ma she jin chang mo lo jima ro set su ma taung no jima ro ye sait ma she jin chang mo lo jima ro a cha land ne ko divert phit twa pyaung twa a lo yan tu ga tin ko sait ma she yang lou la a ra a ri a the ma jima ro ga ba phit pho lu le so chan sa ye principle ဖြစ်တယ် patient and perseverance ဆိုရဲတီးခံခြင်းနဲ့တည်ကြည်ခြင်းနဲ့မှကျွန်တော်တို့ဆက်နေဖို့ရန်အတွက်လို့ပြပေါ်ငါမဖြစ်လာမချင်းကလက်မလျှော့ဘုရားသခင်ကစိတ်ရှိတင်းကပဲစိတ်မရှိရဘုရားသခင်စိတ်ရှိခုနကတော့ကျွန်တော်တို့ဖတ်သွားတဲ့ Psalm 145အငယ်ရှင်းမှာပြောတယ်ခန်းနီတော်နဲ့ဂယုနာတော်ဒီအလွန်ကြွယ်ဝပါ යි အခန်းနီတော်ဆိုပါလေစိတ်ရှိခြင်းတင်းကပဲစိတ်မရှိရကျွန်တော်ကပဲစိတ်မရှိရဘုရားသခင်ကစိတ်ရှိတယ်ဘုရားသခင်စိတ်ရှိတယ်ဆိုရင်ကျွန်တော်တို့လည်းစိတ်ရှိရမယ်ကျွန်တော်တို့စောင့်မို့ရန်အတွက်စိတ်ရှိရမယ်ကြီးမားတဲ့အရာတွေခဏလေးတွန်းတော့ဖြစ်မလားအချို့သောအရာတွေကတင်းကိုဖျားသခင်ကစောင့်ခိုင်းတာအခြားကြောင့်မဟုတ်အဲ့ဒီတင်းကိုဖျားပေးမဲ့အရာအကြီးမို့လို့ဖြစ်တယ်ရှားပါတဲ့အရာဖြစ်လို့လူတိုင်းမရနိုင်တဲ့အရာဖြစ်လို့တင်းတို့ဖျားချင်းချက်ထားတဲ့နေရရှိရဲ့အဲ့ဒီနေရဒီရဒမဲ့တင်းတီးခံပြီးတော့စောင့်ရလက်လျှော့လို့တော့မရအဲ့တော့ဖျားကသူ့တော်စိတ်ရှိတာကျမတို့စိတ်မရှိတာကိုကြည့်ဖျားကအန်အော်ယေရှုဒီမြေကြီးကိုလာတဲ့ခါမှာအရင်စိတ်ရှိယေရှုဒီမြေကြီးကိုလာတဲ့အခါမှာတကယ်မှဗိမာန်တော်သူသွားတယ်အဲ့ချင်သူ့ရဲ့အသက်12နှစ်ပဲရှိသေးတယ်စနနေ့အရွယ်မှာကလေးကသူကတရားဟောတဲ့ကလူတွေကအံ့ဩတယ်ဗိမာန်တော်က gender ပုဂ္ဂိုလ်တွေဗိမာန်တော်ကနော် parish တွေအားလုံးကယေရှုနာမှာနှုတ်ဆောင်အောင်လိုက်မှတ်နေကြယေရှုပြောတဲ့စကားတွေတခါမှသူတို့မကြဘူးယေရှုသင်တဲ့ teaching တွေကအရင် deep ဖြစ်လွန်းတယ်ယေရှုပြောတဲ့စကားတွေတကောပါလွန်းတယ်အဲဒါမှမဟုတ်အားလုံးကပစအဟောင်းသားနဲ့အဲ့လိုမျိုးနားထောင်နေကြအဲ့ဒီမာရီနဲ့ယောသကသူတို့ကလေးမပါလာမှန်းနှစ်ရက်လောက်နေမှသိရတယ်သူတို့ကလည်းအဲ့နဲ့သူတို့ပြန်သွားရှာဗိမာန်တော်မှာသွားကြည့်ရောအမလေးသူတို့ကလေးကမှတရားတွေဟောစနနှစ်အရွယ်မှာရင့်ကျက်တယ်သူပြောတဲ့စကားတွေကလုံးဝတကူနဲ့ပြည့်စုံတယ်ပြီးတော့သူပြန်ဖြေတယ်ဒီစကားဘာဖြစ်လို့အမေကကျွန်တော်ကိုရှာရတာလဲကျွန်တော်အဖေရဲ့အိမ်မှာအလုပ်လုပ်နေတာယေရှုကသူ့ကိုသူဖျားသားမှန်းလင်းသည်သူမြေကြီးသားမဟုတ်ဘူးကောင်းကင်ကလာတယ်ဆိုတာလေသူသိတယ်ဒါပေမဲ့ယေရှုကစနနှစ်မှာစပြီးတော့အမှုတော်မဆောင်ဘူးအသက်30မှာမှစပြီးတော့မြေကြီးမှာသူ ministry စတာဖြစ်တယ်ဟုတ်တယ် session နဲ့ sound မင်းစစ်တယ်ခုခုပေးဖို့ session နဲ့ sound တင် sound နိုင်တာအာတော်ပြီမယူတော့ဘူးနောက်တစ်ခုပဲငါသွားတော့မယ်ဖယားသခင်နဲ့လည်းဒီတိုင်းပဲကိုရောအဲ့လောက်ဆောင်းရမယ်ဆိုရင်တော့တော်ပြီကျွန်တော်မဆောင်နိုင်အဲ့လောက်ဆောင်းရမယ်ဆိုရင်တော့ကျွန်တော်အချားနီးလာမယ်ယူရမယ်ကျွန်တော်အမှုတော့မဆောင်တော့အဲ့လောက်ဆောင်းရမယ်ဆိုရင်တော့အဲ့ဒီစီးပွားကျွန်တော်မလုပ်တော့မတရားတဲ့စီးပွားပဲလုပ်တော့မယ်အဲ့လောက်ဆောင်းရမယ်ဆိုရင်တော့ကျွန်တော်စုမတောင်းတော့ဒီညာနဲ့ပတ်သက်ပြီးကျွန်တော်အချားအရာတော့ပဲတောင်းတော့မယ်လွယ်တဲ့ကိစ္စတွေပဲကျွန်တော်လုပ်တော့မယ်ဘာဖြစ်လာလဲဆိုတော့ကျွန်တော်ခရစ်ယာန်တွေကတကယ်ဖျားပေးခြင်းနဲ့အရာတွေကိုမရောက်လာဘဲနဲ့အဲ့ဒါရောတဲ့ဟာပဲရသွားတကယ်တမိုးရှိတဲ့သူမရဘဲနဲ့လွယ်တဲ့လူပဲရသွားကျွန်တော်တို့ဖျားပေးခြင်းနဲ့ဟာမရတော့အဲ့ဒါရောတဲ့ဟာပဲရဖျားသခင်တင်းအောင်လို့မဖြစ်စေချင်ဖျားနဲ့တင်းပေးတဲ့အကောင်ဆုံးကိုအရင်ကရဖို့ရန်တို့တဲ့ဟာတီးခံခြင်းနဲ့စောင့်နိုင်တဲ့သူဖြစ်ဖို့တဲ့ဖျားသခင်အလိုရှိဖျားသခင်ပြောတဲ့သူ့ရဲ့အသင်းတော်တင်းပေးပါငါ့ရဲ့အသင်းတော်ကတာမန်နေရာမှာခြေနဲ့နေရာဘာကြောင့်လဲဆိုတော့သူတို့မစောင့်နိုင်လို့ဖြစ်တယ်ငါသားသမီးတို့ငါတီးစေချင်တယ်ငါမကြခင်မှာသူတို့ပေးမဲ့အရာအကြီးရှည်ဒါပေမဲ့အဲ့ဒီအရာကိုမရမချင်တီးခံခြင်းနဲ့စောင့်ဆိုင်တဲ့သူတွေဖြစ်ပါအဲ့ဒီချိန်မှာတင်းကိုဘေးသူကမှလာပြီးတော့မကဲရဲစေသူတို့ကဲရင်ကဲရပါလိမ့်စေအဲ့ဒီချိန်မှာသူတို့လူတွေကလာပြီးတော့ဟမ်ကြီးစံငါတို့ဆိုမင်းတို့ပိုကျော်သွားပြီငါတို့မင်းတို့ပတ်စံအများကြီးပိုရှိသွားပြီငါတို့မင်းတို့ပိုပြီးတော့နောက်တစ်နေရာရောက်သွားပြီလူတွေကတင်းကိုလာပြီးတော့ကဲရဲကြလိမ့်မယ်ဝေဖန်ကြလိမ့်မယ်ဒါပေမဲ့တင်းအထဲမှာစပီရိုတိပါတင်းသွားနေပန်းနိုင်ပါလိမ့်ဆိုတော့တင်းတိပါဟာလေလုယာငါတို့လိုဖြစ်ခြင်းလွယ်လွယ်လေးဖြစ်တာငါတို့လိုဖြစ်ခြင်းလွယ်လွယ်လေးဒါပေမဲ့ငါအဲ့နေရာမှာခြေနဲ့တာမဟုတ်ငါလိုချင်တဲ့အရာအဲ့ထပိုကြီးရဲ့အရာဖြစ်တယ်အဲ့ဒီတို့ကြမငါအဲ့ဒီအရာရဖို့တည်းငါစောင့်မယ်ငါတီးခံမယ်ငါစောင့်မယ်ငါဖျားလမ်းကြောင်းမှာရှိနေတယ်ငါအဲ့ဒီတည်းရောတဲ့အရာမှာငါဘယ်တော့မှငါကုန်ငါမချိန်နဲ့ဘူးဖြစ်တယ်ချမ်းသာခြင်းလွယ်တယ်မဟုတ်တာလုံးလိုက်လွယ်တယ်လွယ်လွယ်နဲ့ပတ်စံရှာလိုက်ရနီးလိုက်နေအများကြီးပဲကိုခန္ဓာကိုရောင်းဆိုင်ပတ်စံမြ мян ရတယ်ဒါပေမဲ့တင်းအားလို့ဖြစ်ချင်တာမှမဟုတ်တာမွေးစည်းဝါးရောင်းရင်ပတ်စံမြ мян ရတယ်မတရားတဲ့စီးပွားတွေရှာရင်မြ мян ပတ်စံလာလိမ့်မယ်ဒါပေမဲ့တင်းအားလို့လူဖြစ်ချင်တာမဟုတ်ဘူးအဲ့ဒီဘဝကိုတင်သွားချင်တာမဟုတ်တင်လို့ချင်တဲ့ဘဝကိုထပိုးပြီးတော့မြင့်မားတဲ့ဖျားသခင်နဲ့တူတဲ့ဘဝဖြစ်တယ်ဖယားရဲ့ character နဲ့ပြည့်စုံတဲ့ဘဝ integrity ဆိုတဲ့တိတ်ခါရှိတဲ့ဘဝတင်သွားချင်တာအဲ့ဒီကြောင့်မလို့တင်ဆောင်နေရတာဖြစ်ရင်ဖြစ်မယ်ချို့ရတယ်ဒါပေမဲ့တင်အဲ့ဒီရောက်တဲ့ထီသွားမယ်အဲ့ဒီရော့တဲ့အရာကဘယ်တော့မှမယူခရစ်ယေရှုအစ်ရှိရဲ့အ
ရှင်လူရှင်မှာမျက်နာရတော်မူကြီးယေရှုဘာလို့လဲအစင်တိုင်းကြီးထွားနေမိတ်ဆွေတင်သိလားသင်ကသာစောင့်နေတယ်လို့ထင်တာဒါပေမဲ့တကယ်လို့သင်အစင်တိုင်းကြီးထွားနေတာဖြစ်တယ်မျက်နာမှာစိုက်တဲ့အပင်ကမိမိအချိန်တန်တဲ့ခါအသေးသေးတယ်ဘာဖြစ်နေရလဲသူကအစင်တိုင်းကြီးထွားနေတာဒါပေမဲ့သင်ရဲ့စောင့်နေရတဲ့အချိန်ကိုမလိုဘူးလို့မထင်နဲ့ဝေ့စ်ဖြစ်နေလို့မထင်နဲ့အလကားကုန်နေတယ်လို့မထင်နဲ့သင်ကြီ
jiu tin ye anagat tin manifest phit me a chain twat tin aung myin chin manifest phit me a chain twat tin jwe wa chin manifest phit me a chain twat phaya pyin sin le tha me phaya thakin tin me ne will you wait tin saung nai ma la tin thee khan nai ma la jamaro bwa ma le myin myin lo chin ne a kha ma de ge phaya pe chin ne a ya ma hoh do grow pyin ya me a sa weak phit la strong pyin me sa weak phit la nga weak phit twa nga bwa nga ma twa nga phaya thakin ne twa bwa nga ta phi phi strong chin la de bwa nga ti saung